啊，非常厉害，风味呢？哇哦，原来这个葡萄甜哦，这给我一把小麻子呀！哦，的妈 ，romantic take you， 谢谢。这给我麻子的，不是麻子的，是下大路哦，雪花。Hello， 阿龙妹妹，阿爸，马来吗？哎，明天啊，罗，再弄个，你这家呢，大比比是罗。这是要比输咯，来来打仗呗，输咯，阿拉们就来这样 ，Let's go。给苦要你啦，然后苦让我睡个把好点没去吧的，好点你明年来去过喏，哎，睡个把好点嘛点啦吧，好点搞到等下一个冬到节去吧的，哎呀，今晚肉点完了 breakfast 嘛吧过喏，苦了吧的，留了表吧的。你呀，搞到对牛人呢，恰恰恰的不喏，你也是咯，啊，身边的 feel 来啦的不喏，就把我出去了，特地有明年买的鞋 ，rainbow 不喏，想啦的说，哎妈，对吧的，啊，看你啊，那么瘦吧，身边吧的，但买啊，包装的古，哎，有皮肤表皮吧不喏，好了说，主要这的，奥松的底下得什么皮吧不，说咯，懂了吗？对吧路？如果我们背着马来西亚，那要一直看过东南亚吧了。好的，俺的蓝腿拖鞋，皮鞋就要得说，皮鞋就多多大没，哎嘛，俺给你的，送没？皮鞋比那嘛嘞，伢子人喏，送伢嘞不稀的送没，稀里嘎着奶奶鸡巴的了。比喏招待人鸡巴嘞，招待人那嘛着也是干么喏，对咯。啊，不明年啊，要招募人家是吧？要招募，你从每年年来往那占用这么多，嗯。给，毕竟喏，过年的话呢，囊中干过 through 不喏 ，walk through。哎，这家里屋里，嗯，这家，这家里的，爸爸。啊，没，爸爸去，嗯。是喽，哎，囊中干过。来，上嘛去吧嘞！先嘛明年吧，比 GPS 干的记不了多少不弄。第二代嘛 GPS 那边，到底要不追逐？木啊远，他说 Rainbow 里啊来穿你的，大大爷爷里呢，好的嘛，奶奶不弄。第二奶奶也出差这个，小猪不说他那么修不弄，他妈爸妈么修。是咯，给脑中跟 view 一样，对了的，哦哦，对了的，哪家个？零六一零呢？哇哦呗，这开哦，想买的。这南东干我拉啦，晓得那的毛皮哇，一种哇哦。这南东干鸟外长东是吧？皮拉拉不喏，没新没皮，长东也 trademark 出库不？哎哟，这我拉来咋办了？这个。先拉来了。哦，他那劳动干啊哩，你给么拉的时候，三年了没修不了，你还来想不了哩？拉来啊，龙华什么表？哎，都人你吧，三三个月几表都都修，想买点都表怎么哎？哎嘛，三年了，伸手摘点三月，过啥过什么呢？哎，他妈那么急，都不努力努力啥嘛？劳动干啊，你表。给阿拉爬龙岩都听嘞，这帮人你说他多久弄啊？阿拉屋里阿麦子的都听了，我老早种嘞树哩，就开吧呗。阿拉就开种阿番那吧，
မိတ်ဆွေတို့ထင်တာမှန်ပါတယ်တကယ်အုံနောက်မရှိတယ်ရီရတယ်အာ view ကအာ view က view ကြောင့်အရန်အသက်ရှူတွေမှားပြီးဆွေမျိုးတွေမေ့ပြီးတော့ idea ဘာဖြစ်ခဲ့လဲထလားလာလို့ပြောတော့တကယ်ပကြီကားချက်လို့ပဲဒီမှာလဲအဲကမ္ဘာပတ်လည်းမှာလဲယုံမိလေးရှိတယ်စိုင်းနေလေးရှိရောနော်အရန်လာတယ်မိုးရွာပြီးခါစားနေမလို့လားမသိဘူးတကယ်ဟိုလုံးဝမျက်စိတဲကနေထွက်မနိုင်ဘူးအဲ့လိုပေါ့နော်တကယ်ပကြီကားတစ်ချက်လို့ပဲပန်းလေးတွေကလည်းလှပြီးရောလေစွဲနေုံပဲအခုထိအဲအဲ့ဒီညင်ခွေကိုမျက်စိတဲမှာပြီးတော့နောင်တုံကန်ရဲ့အမှတ်သားနောင်တုံ lake ဆိုတဲ့ logo တစ်ခုရယ်ပြီးတော့နောင်တုံကန်ဆိုပြီးတော့ဆိုင်းမို့အနီးနဲ့တစ်ခုရယ်နှစ်ခုရှိရယ်ပေါ့နော်အဲ့ဒီနှစ်ခုမှာတခြားဘာလာရိုက်ခဲ့ပါပေါ့နော်ဘိုက်စာပြီဆိုတော့မာလာဟင်းရွှေစားပါတယ်အကဲပြီးရင်တော့စားပြီးတောက်ပြီးရတဲ့အမညရောက်သွားပြီပေါ့နော်ညရောက်သွားတော့လည်း view ကတစ်မျိုးလေးပဲဒါပေမဲ့ညနေဆောင် view ကိုတော့မမီပါအဲ့ဆိုင်မှာစားခဲ့တာဖြစ်ပါလေရှင်အကင်းနေရတော့ဘယ်ဆိုင်စားကောင်းပါလဲတမောတီတောင်ဘယ်ဆိုင်စားကောင်းနေရန်ကုန်ကနေအရသာမတူဘူးပေါ့နော်လုံးဝကိုပြီးတော့မာလာအဆက်တွေအကင်းနေတခြားဘောက်စားခဲ့ပါ recommend ပေးပါရယ်ပြီးရင်အထောင်းဆိုလုံးဝကိုယူရရအရသာကိကိတိုင်းမကဲရဘာလို့ပဲမို့တော့အဲစားခဲ့ပါကဲနောက်နေ့ကတော့ကျိုင်းလုံးမြို့မဇေကိုသွားခဲ့ပါတယ်ဒါကတော့အခါရိုးရာပစ္စည်းလေးရောင်းတာပေါ့နော်လှလို့ကြည်တာဈေးကတော့အင်းမိုးထိုးနေတာပဲဆိုတော့အလှလေးကြည့်ပြီးဓာတ်ပုံရိုက်ခဲ့ပြီးရယ်ပြန်မခဲ့တယ်လို့ပြီးရင်တော့ဒီမှာ50အကင်မှာ50အကင်ပဲဆိုင်ကောင်းလဲဆိုတော့၄စိတ်သွားတဲ့လမ်းမင်္ဂလာတဒါနာက၄စိတ်လမ်းသွဲနှစ်ထင်းနေအဲ့နာကပါနန်းအကင်ဆိုင်ဘေးရဆိုင်မှာကောင်းပါတယ်တကယ်အကင်50လမ်းအရသာထိမိနေတာပဲတခြားဆိုင်တွေလည်းကောင်းပြီမဲ့ဒီဆိုင်အရသာတော့လုံးဝမမီဘူးအဆက်ကြိုက်ရလူဆိုရှယ်ပဲတော့အချင်းလေးကလည်းမကြီးနှစ်ကလေးနဲ့အရန်ကိုကောင်းတယ်ဆိုင်ရှင်မကလည်းအရန်သဘောကောင်းပါလေချစ်စရာလေးပေါ့နော်ရှမ်းမလေးတညာပေးလိုက်တာအဲတကယ်ကောင်းလို့လို့အဲ့ဒါသွားစားကြည့်ကြပါပါမာလာအစနဲ့နှက်ပြီးသားအကင်ကိုအဲกินတယ်ပေါ့နော်မိသွေးနဲ့ထက်กินတယ်ပြီးတော့အဲမာလာအနှစ်လေးထက်တုပ်ပြီးတော့အဲထက်กินတယ်ပေါ့အဲ့လိုပဲပြောရမှာပေါ့နော်အရသာတော့တော်တော်ကောင်းတယ်ကျွန်မဆိုအလကားနေအကင်ဆိုဒီဆိုင်ဝဲလာစားနေကြဟိုဝေးပြီမဲ့လဲစားလို့ကောင်းတယ်လေအဲအဲ့ဘေးမှာလည်းအဲခွင်းကြောင်းဆောင်တစ်ဆောင်ရှိရပါတော့နာမည်မေ့ွာလို့ခဏခဏမေ့တတ်တယ်အုံနောက်ကလည်းမကောင်းအဲ့လိုပဲအဲ့ဖျားเจ้าကိုလည်းသွားလဲပါလို့ဒါကတော့နောင်တုံကန်နာကတူဘူးနွေးဆိုင်ပါအဲ့ဒါဒီနေ့မှစားဖြစ်လို့မနေ့ကဆိုင်ပဲကြည့်ခဲ့တာအဲ့ဒါဤကြောက်ကွေးနဲ့တူဘူးနွေးကအသက်ပါပဲလို့ရေကတော့ကျမတော့တိတ်မကြိုက်ဘူးအေးတောက်နေကြဆိုတော့လေအဲ့ဒါကိုဆိုင်းနဲ့နောင်တုံကန် view ကိုခန်းဆိုင်နဲ့ရှာမိုက်ဒါဒုတိယဆိုင်ဘုတ်ပေါ့နော်ဒီဆိုင်ဘုတ်ဘက်ကတိတ်မလာဘူးပြောရင်ဟိုဘက်ဆိုင်ဘုတ်အဖြူဘက်ကတော့ logo ပေါ့နော်အဲ့ဘက်ကတော့ပူလှပါတယ်အဲ့ဘက်မှာရိုက်ပါပြီးရင်တော့ဖျားကြီးနာကဒီမှာယူရီယာခေါင်းမုတ်လေးစားခဲ့ပါအချို့နဲ့အဆက်နဲ့ရှိတယ်ပေါ့နော်အဲ့ဒါအခုတစ်ချက်တစ်ထောင်မှာအဲရိုးရိုးဆိုရင်ပေါ့နော်ရှယ်ဆိုရင်တော့တစ်ချက်ကို1500ဖြစ်ပါတယ်ပီဇာလည်းရတယ်ချောကိုလည်းရတယ်အဲ့ဒါတော့အသားတွေပါညာတွေအစုံပါပေါ့နော်ဒါပေမဲ့တထောင်နဲ့လည်းတော်တော်အဆင်ပြေပါတယ်ကျွန်မကတော့ကြိုက်တယ်ဒီဟာကတော့ဒီမဟာမြတ်မှုနိအဝိုင်းပတ်မှာရောင်းတဲ့တွန်းလှန်တဲ့ခေါမုတ်ပါယူရီယာခေါမုတ်တာအဆက်ตาเลยပါတယ်အသက်ရယ်ပြီးတော့အဲမာရိုနီစ်မာရိုနီစ်ရယ်ဆော့စ်ရယ်ပါတယ်တတော်ကောင်းတယ်အသားမုံပြက်သားမုံလည်းပါတယ်အဲ့ဒါတကုတ်900ဆိုင်နဲ့တကုတ်800ဆိုင်ရှိရယ်ဈေးသက်တာတော့900ဆိုင်ရပဲဝယ်ပါတယ်အတူတူပါပဲအဖေရောင်ရဖုန်ဝင်တဲ့ကလေးတွေကဒါလေးတွေကိုရွေးကြတယ်သူတို့ကြိုက်ကြဟာပေါ့နော်Cinderella the Snow White တို့အမျိုးရွေးရစားမှုင်းလာပဲအချိုလဲရှိတယ်ဒါပေမဲ့အစကပူဆန်းလာလားလို့အဲ့ဒါလေးတော်တော်ကောင်းတယ်စားကြည့်ကြပါ
ကဲဒီဘက် vlog ကတော့ဒီလောက်ပါပဲရှေးပတ်ပြန်တွေ့ကြမှာပဲလို့စနပနာထားခဲ့ရတာလည်းမိတ်ဆွေများကိုအားနာပါရဲ့လို့နော်ကျမရဲ့ vlog ကိုရှေးအပတ်စဉ်တောက်ကြနေ9နာရီတိုင်း YouTube channel မှာအပ်ပေးလို့ရပါတယ် subscribe လုပ်ပေးထားကြပါအညာ